Mersu mi-am mingla va. Mase profesa Fiji founder kunai uva. Asi chare duli Shibuya lasho toajare. Main reason li di cano shimbia Fiji mare. Nemare asi chare duli ga realistic mapshite yonin jadi thajare. Facebook boma tu mienyare talau pongtong ne chale de pong nase chale de suramiu. Ai tururi reset de u hope mathavane. Jan jan mama asi chare de suin. Lotu shin shot nong li cano pioa me suin. Asi chare kama a chain junai li li. ကောင်းနေပြီပါပဲအဲ့တော့ခန္ဓာကိုယ်ကြီးထွားခြင်းနဲ့သူတွေအတွက်လည်းပြောပြပါဆရာတို့တော်တော်များများက request လုပ်ကြတယ်အဲ့ဒီခါမှာကျွန်တော်လိုတိုရှင်းနေပြောရရင်ခန္ဓာကိုယ်ကြီးခြင်းလားသေးခြင်းလားဘော်ဒီ ရှော့တိုင်းကိုလုံးဝမလုပ်ပါနဲ့လောင်းတိုင်းလိုက်တိုင်းဖြစ်ပြောင်းလဲပါတော်တော်များများကနှစ်လသို့မဟုတ်တစ်လခွဲနှစ်လသို့မဟုတ်သုံးလလောက်နဲ့အစီကိုကိုယ်စုပတ်ဆက်ချခြင်းများတယ်ရုပ်တရက်လည်းကြာသွားအောင်အစွမ်းကုန်ချလိုက်ကြအဲ့ဒီစူဂျိုကသူတို့လုံးလိုက်တဲ့ အစီချခဲ့လို့ချခဲ့တဲ့ဝိတ်ထပူတက်လာတယ်အဲ့ဒီခါမှာသူတို့အစွမ်းကုန်လုပ်ခဲ့ပါတယ်ရလက်မထူးတဲ့အတွက်ဒီအစီချခြင်းဆိုတဲ့ဖြစ်စဉ်ကိုကြောခိုင်းသွားတာဖြစ်တယ်အစီချခြင်းရဲ့ဖြစ်စဉ်မှာရလက်ထူးခြင်းဆွဲဆွဲမြင်းမြင်းနဲ့လောင်းတမ်းလုပ်လို့လိုပါတယ်ဘော်ဒီထရန်စဖောင်းဖြစ်ဖို့အချိန်အနည်းဆုံး6လရှိလို့အဲ့လိုဆိုရင်ကျင်းနဲ့မလို့ထင်ပါတယ်အသိချင်တာလေးတွေရှော့လုပ